ဒီနေ့ရဲ့ဗီဒီယိုလေးမှာဆိုရင်တော့မစ်ယူနီဗာစ်မြန်မာရိတ်ထဲမှာပရိသတ်တွေရဲ့အာရုံဆိုင်မှုကိုအရခဲ့ဆုံးဖြစ်တဲ့တထထုံရဲ့ဘိုင်ယိုဂရဖီလေးကိုပြောပြပေးတော့မှာဖြစ်ပါတယ်။ဒီလိုအလားပကင်းရဲ့စိတ်ဝင်စားစရာအကြောင်းအရာတွေကိုအမြဲတမ်းဖော်ပြပေးနေတဲ့ကျွန်တော်တို့ channel လေးကို ရှင်33လမ်းမှာခါနှစ်ဆက်ငါးလမ်းမှာနဲ့တင်33လမ်းမှာရှိပါတယ်။သမိုင်းအိမ်မကတော့အောင်မြင်တဲ့စီးပွားရေးလုပ်ငန်းရှင်တယောက်ဖြစ်ဖို့နဲ့မစ်မြန်မာတယောက်အနေနဲ့လူသားတွေနဲ့တက်ရှိတက်တော်ဝါတွေကိုကူညီထောက်ပံ့ပေးဖို့ဖြစ်ပါတယ်။ထထထုံဟာဗီတက်စဘန်နဲ့ဘွေရရှိခဲ့ပါတယ်။သူမဟာကရင်ဘာမှာတယောက်ဆက်ထားတဲ့တိုင်းသူတွေတဦးလေးဖြစ်ပါတယ်။ဗုဒ္ဓဘာသာကိုကိုးကွယ်ပါတယ်။
င်ဟာ Miss Universe မြန်မာပြိုင်ပွဲကိုဆက်ပြီးတော့ဝင်ရောက်ရှင်ပြိုင်ခဲ့ပါတယ်။အဲ့ဒီက Miss Universe မြန်မာပြိုင်ပွဲကြီးဟာ2015ခုနှစ်နဲ့2016ခုနှစ်နှစ်နှစ်စာအတွက်တပြိုင်နက်တည်းရွေးချယ်ခဲ့ရဖြစ်ပါတယ်။ဒါကြောင့်တခြားနာမည်ကြီးဒေဒိတ်ကျဲ Miss တွေလည်းအများကြီးဝင်ရောက်ရှင်ပြိုင်ခဲ့သလိုပရိသတ်တွေလည်းအထူးစိတ်ဝင်စားခဲ့ကြတဲ့ပွဲတစ်ပွဲလည်းဖြစ်ခဲ့ပါတယ်။တခြားထုံးဟာ Miss Universe မြန်မာ2016ဝင်နာဆုရှင်ဖြစ်ခဲ့ပြီးတော့ဘေဘရနီတော်က Miss Universe မြန်မာ2015ဝင်နာဆုရှင်ဖြစ်ခဲ့ပါတယ်။တခြားထုံးဟာအစင်လာကြီးမားတဲ့မြန်မာထိပ်တန်း Miss Universe မြန်မာတယောက်ဖြစ်လာပြီးတဲ့နောက်ပိုင်းမှာ TV program တွေ show တွေမှာ runway ရှောက်တာတွေနဲ့ဓာတ်ပုံ commercial ပေါင်းများစွာကိုလက်ခံရိုက်ကူးခဲ့ရပါတယ်။အိနောက်တေးတန့်ရှင်ဘန်နီဖြိုနန်းစုဦးရိုးနဲ့အတူချမ်းမြန်မာရုပ်သံဇာတ်လမ်းတွေမှာပါဝင်ပြီးတော့တရုပ်ဆောင်ခဲ့ပါတယ်။Miss Universe မြန်မာ2015 Miss Burundi တော်ကပြိုင်ပွဲမှာကဘာကသတိထားမိရဲ့အထိထူးချွန်ပြောင်မြောက်စွာနဲ့ရှင်ပြိုင်နိုင်ခဲ့ရကြောင်းမို့တထက်ထုံကိုပရိသတ်တွေကဖိအားတွေပေးလာပါတယ်။ဒါပေမဲ့လည်းတထက်ထုံဟာပြိုင်ပွဲအမိမှာပဲခန္ဓာကိုယ်သေချာလေးထရိန်းနိုင်ခဲ့ပြီးတော့ကောင်းမွန်တဲ့ရလဒ်တွေကိုချပြနိုင်ခဲ့ရဖြစ်ပါတယ်။ဒီလိုနဲ့တထက်ထုံဟာ2016ခုနှစ်ဖိလစ်ပိုင်နိုင်ငံမနီလာမြို့မှာကျင်းပတဲ့ Miss Universe ပြိုင်ပွဲကြီးမှာမြန်မာနိုင်ငံကိုစားပြုတ်ပြီးတော့ဝင်ရောက်ရှင်ပြိုင်ခဲ့ပါတယ်။တထက်ထုံဟာအဲ့ပြိုင်ပွဲမှာ Best National Costume ဆုကိုရရှိခဲ့ပြီးတော့မြန်မာနိုင်ငံကပထမဆုံးဒီဆုကိုရရှိခဲ့ရဖြစ်ပါတယ်။2019ခုနှစ်မှာတော့ထူအောင်ခင်ဝင်းဝါတို့နဲ့အတူအကျဉ်းနာမြေဖျားဇာတ်လမ်းတွေမှာဝင်ရောက်တရုပ်ဆောင်ခဲ့ပါတယ်။အိန်းနောက်လူမင်းပြည်တီဦးခိုင်တင်းကြီးအိန်ဒွာကျော်စင်တို့နဲ့အတူမြေတုံးဆိုတဲ့ရုပ်ရှင်ကားကြီးမှာလည်းပါဝင်တရုပ်ဆောင်ခဲ့ပါတယ်။လက်ရှိမှာတော့တထက်ထုံးဟာအမှုပညာလုပ်တွေကိုလည်းလုပ်နေသလိုသူမရဲ့ချစ်သူနဲ့အတူဖုန်းအယောင်ဆိုင်လေးလည်းဖွင့်ထားတာဖြစ်ပါတယ်ရှင်။ပရိသတ်ကြီးဒါကတော့မြမကုံဆောင်မစ္စတာဦးဖြစ်တဲ့တထက်ထုံးရဲ့အကြောင်းလေးပဲဖြစ်ပါတယ်။နောက်ထပ်ဗီဒီယိုတွေမှာလည်းစိတ်ဝင်စားစရာမော်ရယ်မစ်လေးရဲ့အကြောင်းကိုတင်ဆက်ပေးဦးမှာမို့ဒီနေ့တော့ဒီလောက်ပါပဲเนาะအားလုံးကျေးဇူးများကြီးတင်ပါတယ်ရှင့်